မတော်ကားကိုဂယုတဆိုင်မောင်းနေနေတဲ့ခင်မွန်းတယ်ကိုကားကိုအန်ရကင်းအောင်မောင်းမပေးတယ်လို့ချီးမွမ်းစကားဆိုတဲ့ဇနီးတယ်ဒီဘယ်နှစ်ယောက်ရှိပါလဲပြုတ်နေတဲ့ဆိုင်အင်ကြီးကျဲသေးကိုသတိတရတက်ပြီးတဲ့ဇနီးတယ်ကိုချီးမွမ်းစကားဆိုတဲ့ခင်မွန်းတယ်ကိုဘယ်နှစ်ယောက်ရှိပါလဲငါပါပဲမရှိဘူးအခုတခါဆရာပင်မြင့်ဘာသာပြန်ဆိုရေးသားပြုစုထားတဲ့ပြောတတ်ဆိုတတ်ပေါင်းတင်တတ်တဲ့သူဆိုတဲ့စာအုပ်ထဲကချီးမွမ်းစကားလေးတခွန်းဆိုတဲ့ဆောင်းပါးလေးကိုဖတ်ကြားတင်ဆက်ပေးပါမယ်ခင်ဗျာအရင်နည်းနည်းနည်းလေးနဲ့အမျက်တွေအများကြီးရနိုင်တဲ့အရာတခုရှိပါတယ်အဲ့ဒါဟာချီးမွမ်းခြင်းပဲဖြစ်ပါတယ်နယူးယောက်မြို့မှာရှိတဲ့အလွန်လူစီကားတဲ့ဆိုင်တစ်ဆိုင်မှာအလုတ်တင်စပွဲတို့အဖြစ်ဆက်တင်ဝင်ရောက်ရတဲ့နေ့အလုတ်ချိန်မပြီးခင်ကျမခြေကုန်လက်ပန်းကျနေပါပြီ။ခေါင်းကဖျိုးဖျဲခါမှစီးထားတဲ့ရေကန်အဝက်ကလုံးဝပေကျန်းနေပါပြီ။ခြေထောက်တွေလည်းတောင့်တင်းကြိုက်ခဲလာပြီ။ပကံခွဲရောက်တွေထဲ့ပြီးတဲရတဲ့လင်မန်းကလေးတစ်ထက်လေးလံလာသည်။ပင်လဲပင်မှန်စီးတယ်လေကြာဆိုတော့လောက်တာကင်တာတွေတခုမှအပေါက်လန်းမတက်ခြင်း။ကလေးတစ်ပြုံနဲ့လာပြီးအိုင်စကရီးမ်ကိုပဲအကျဉ်းတရာစင်လောက်ပြောင်းလဲပြီးမှာကြတဲ့မိသားစုအတွေ့ကျန်းတဲ့ငွေကိုရှုပ်ရှက်ခတ်အောင်တွက်ချက်ပေးရပြီးတဲ့နောက်မှာတော့ကျမဒီလုပ်ကိုဆက်လုပ်ချင်စိတ်တောင်ကုန်သွားပါတော့တယ်။အဲ့ဒီအခိုက်မှာဒီမိသားစုရဲ့ဖေလှုပ်တဲ့သူကကျမကိုတစ်ပင်းပြုံးရွှင်စွာနဲ့စကားဆိုပါတယ်။တော်ပါတယ်ကွာတို့မိသားစုအမင်းအများကြီးဂယုဆိုင်ပေါ်ရပါလိမ့်။ဒီစကားကျမကတော့စောစောကပင်မနွမ်းနေနေတယ်ကချက်ချင်းပဲပျောက်ကွယ်သွားပါတယ်။သူတို့ကိုကျမအပြုံးနဲ့ပြန်နှုတ်ဆက်ဖြစ်လိုက်ပါတယ်။အဲ့ဒီနောက်မှာတော့မန်နေဂျာကပထမနေ့အတွေ့အကြုံဘလို့နေတယ်လဲလို့နေတော့စင်ပြေပါတယ်လို့ပဲကျွန်မဖြေပြစ်ခဲ့ပါတယ်စစောကပုဂ္ဂိုလ်ပြောသွားတဲ့ချီးမွမ်းစကားလေးတခွန်းကအရာရာကိုပြောင်းလဲသွားစေခဲ့ခြင်းပဲဖြစ်ပါတယ်နှလုံးသားအတွက်နေအောင်ကြည်ချီးမွမ်းစကားဆိုတာဟာလူရဲ့နှလုံးသားအတွက်နေအောင်ကြည်နဲ့တူပါတယ်ချီးမွမ်းစကားမကြားရပဲနှလုံးသားသစ်ပင်မရှင်းသင်နိုင်ပါဘူးပွင့်လန်းဝေဆာခြင်းမရှိနိုင်ပါဘူးသို့တော့ကျွန်မတို့တွေဒီတူးကိုတူးအပြစ်တင်မှုဝေဖန်မှုတွေလွယ်လင့်တကူပြုလုပ်ခြင်းဖြင့်သာအပြန်အလှန်ညှို့နှွမ်းအောင်ဖန်ကြီးနေကြပါလေ။ဘဝတူလူသားချင်းချီးမွမ်းစကားဆိုတဲ့နေအောင်ကြီးလေးနဲ့နှွေးထွေးမှုပေးဖို့ကတော့ဝင်လေးတတ်ကြပါလေ။စကားလေးတစ်ခွန်းလောက်နဲ့ပဲတစ်ဖက်သားကိုစိတ်ချမ်းသာပျော်ရွှင်မှုတွေအများကြီးပေးနိုင်ပါရဲ့နဲ့။ဘာဖြစ်လို့တွန့်တူနှောင့်နှေးနေကြရတာလဲ။ခီးတွေအများကြီးသွားလာလေးရှိတဲ့ကျွန်မမိတ်ဆွေမျိုးသမီးတယောက်ကတော့ရောက်လျက်တိုင်းပြည်ဒေသရဲ့ဘာသာစကားတလုံးတလီတော့တတ်အောင်သင်မြဲဖြစ်ပါတယ်သူကဘာသာစကားသူတည်တည်မဟုတ်ပါဘူးဘယ်ဘာသာစကားကိုမှလည်းများများကြီးတော့မတတ်ဘူးသို့တော့တိတ်လှတာပဲဆိုတဲ့စကားမျိုးကိုတော့စပိန်ပြင်သစ်ဂျာမနီအီတလီစသဖြင့်ဘာသာအမျိုးမျိုးနဲ့သူပြောတတ်တယ်ကလင်းငယ်လေးကြီးထားတဲ့မိခင်ကိုတွေ့ရင်ဒီစကားလုံးကိုသူသုံးမယ်လူရှင်းတဲ့ဆိုင်ကလေးမှာဈေးတယ်နဲ့နှစ်ယောက်တည်းတွေ့စဉ်သူ့မိသားစုဓာတ်ပုံထုတ်ပြတဲ့အခါဒီစကလုံးနဲ့သူတုံ့ပြန်မယ်။သိမ့်လှတာပဲဆိုတော့စကလုံးလေးအနှဲငယ်ကိုတင့်တော်တဲ့နေရာတိုင်းမှာသုံးဆွဲတတ်ရုံနဲ့ပဲကဘာအနှံ့မိတ်ဆွေတွေသူရားခဲ့ပါလေ။ဒါကြောင့်တွန့်တူကြသည်။တရားချမ်းမြေ့တဲ့အိမ်တော်တစ်ခုကိုနှစ်ပေါင်း90နီးပါးလောက်အိမ်တော်ထိမ့်သိမ့်နိုင်ခဲ့တဲ့လယ်သမားအဖို့တို့ကပြောပါတယ်။အသာဆုံးအိမ်တော်တွေဆိုတော့ဒူးဟိုဒူးအပြန်လန်လေးစားမြင်လို့ကြတဲ့ဇနီးမောင်နှံတွေရဲ့အိမ်တော်တွေပဲ။သူ့တို့မြန်နိုးတယ်သူ့အပြုတ်အမူကိုကိုနှစ်သက်တယ်ဆိုတဲ့နေရာမှာစိတ်ထဲကကြိတ်ပြီးနှစ်သက်နေလို့အဓိပ္ပာယ်မရှိဘူးကိုမင်းက LC ဆိုရင်သူ့ကိုမကြာခဏကြီးမွန်စကားလေးပြောပြင်းသိတဲ့ဘောကြတယ်ကိုလည်းထုံနီးလကောင်းပါပဲ Oliver Wendell Holmes ရဲ့စကားတစ်ခုကိုကျွန်မသွားသတိရပါတယ်အဆွေခင်မွန်ညင်ရင်းနှီးခင်မင်းနဲ့ဆိုတာကြီးမွန်စကားတွေအပြန်အလှန်ပြောကြဆိုကြတယ်ပျော်စရာကစားနည်းတစ်မျိုးပဲဆိုတဲ့စကားပါပဲဒါပေမဲ့ဒီကစားနည်းကိုဘယ်သူတွေဘလောက်ပြောပြောပါပါကစားကြပါတယ်မတော်ကားကိုဂယုတဆိုင်မောင်းနေနေတဲ့ခင်မွန်းတယ်ကိုကားကိုအန်ရကင်းအောင်မောင်းမပေးတယ်လို့ချီးမွမ်းစကားဆိုတဲ့ဇနီးတယ်ဒီဘယ်နှစ်ယောက်ရှိပါတယ်ပြုတ်နေတဲ့ဆိုင်အင်ကြီးကျဲသေးကိုသတိတရတက်ပေးတဲ့ဇနီးတယ်ကိုချီးမွမ်းစကားဆိုတဲ့ခင်မွန်းတယ်ကိုဘယ်နှစ်ယောက်ရှိပါတယ်ချီးမွမ်းစကားဆိုရမှာကိုကျမတို့တွန့်တူလှပုံဟာအံ့ဩစရာတောင်မှကောင်းပါသေးတော့လေတချက်ကတော့ဒိုင်းရိုက်ကြီးပြောလိုက်တဲ့ကြီးမွန်စကားတစ်ခုကိုအိန္ဒိယရရခံယူတတ်သူနည်းလာတဲ့အတွက်ကြောင့်ဖြစ်နိုင်ပါတယ်။လူတိုင်းလူလိုပဲကြီးမွန်နံကိုနာခံလိုကြမြဲဖြစ်ပင်မဲ့
တိုင်းရိုက်ပြောလာရင်တော့မနေတတ်မထိုင်တတ်သလိုဖြစ်ပြီးချီးမွမ်းသူရဲ့စကားကိုဂုရုဝါဒပယ်ချမိတတ်ကြပါတယ်အဲဒါကြောင့်လဲလူများအနေနဲ့ချီးမွမ်းတဲ့သူကိုချက်ချင်းလန်ငင်ချီးမွမ်းစကားဆိုရမှာကိုတုံ့ဆိုင်တတ်ကြသလိုတွန်းလိုက်တာကွာလို့ကြောက်တတ်ပြောဆိုခြင်းခံရမယ်သူခများမှာလည်းပဲချီးမွမ်းစကားကိုတိုင်းရိုက်မကြားရပဲစာအားဖြင့်ဒါမှမဟုတ်ကြားလူမှတစ်ဆင့်သာကြားရလိမ့်ရှိခြင်းဖြစ်ပါတယ်အဲ့ဒီအပြင်တစ်ဆင့်စကားဆိုတဲ့နေရာမှာလဲတရင်စကားပြစ်တင်ဝေဖန်စကားတွေကိုသာအားတဲ့တရဖြန့်ချီပို့ဆောင်တတ်ကြပါလေ။ချီးမွမ်းစကားတွေကတော့တယောက်ကတယောက်ကိုကူးလူရောက်ရှိဖို့ခက်ခဲကြံ့ကြံ့နေတတ်ကြပါလေ။တကယ်တော့အများသူကအတိမတ်ပြုတ်ရကောင်းမှမသိ။တတိပင်မထားမိတဲ့ဆောင်ရွက်ချက်မျိုးအတွေ့ချီးမွမ်းစကားဆိုတတ်ရင်တောင်မှတစ်ဖက်လူအတွက်သာမကကို့အတွက်ပါဝမ်းမြောက်ကြည်နူးစရာဖြစ်ရတတ်ပါလေ။ဆိုပါစို့လက်ရမြောက်တဲ့ပကြီးကားတစ်ချက်ကိုကြည့်ရမယ်ဆိုရင်ပကြီးစရာကိုချီးမွမ်းစကားဆိုဖြစ်တယ်အရသာရှိတဲ့ဟင်းတဲ့ဘွဲစားရရင်စပုံမှုကိုကျမတို့ချီးကျူးတယ်သို့တော့ပင်ပင်းဆိုင်ကအဝတ်တွေဖြူစင်အောင်လျှော်ဖုတ်ပြီးကြော့နေအောင်မိဘတိုက်ပေးတာကိုသင်ချီးကျူးစကားဆိုဘူးပါလားတရင်သာပို့တဲ့ကောင်းလေးတစ်နှစ်မှာရပ်ပေါင်း350လောက်အချိန်မှန်လာပို့တာအတွက်ချီးကျူးခဲ့ဘူးပါလားဒါမှမဟုတ်နောက်ကျတဲ့ရက်တွေမှာတမင်တကာစောင့်ပြီးစူပူချိန်မောင်းဘူးပါလားချီးမွန်းခြင်းဤတန်ဖိုးတခါမှာတော့အင်ရှင်မတဆုနဲ့စကားလက်ဆုံးကြရင်ဈေးမှာအသားကောင်းကောင်းရခဲလာပုံကြောင့်ပြောမိကြပါတယ်။ကျမတော့ဘာလို့မှမသိဘူးအသားတွေပဲစူးပူပြီးယူလာရတာပဲ။တယောက်ကဆိုပါတယ်။ငါကတော့မရဘူးအေးအသားမှမှကြောကြောကြီးပေးလို့ရတော့ဆက်ဆိုပြီးပြန်ပစ်ပေးထားခဲ့တာပဲ။နောက်တယောက်ကအဲ့ဒီလိုညီရောကလို့လေကျမတန်ငယ်ချင်းမစီအောင်မေ့ကြည့်မိတယ်။သူ့အိမ်မှာအမြဲလိုပဲသားရင်ကောင်းကောင်းစားရလိမ့်ရှိတာကျမသတိထားမိပါတယ်။ငါတော့အသားကောင်းကောင်းရတဲ့ခါတိုင်းသူ့ကိုချီးမွမ်းစကားပြောမိတာပဲလို့သူကပြောပါတယ်ချီးမွမ်းစကားတွေဒီထူးခြားမှုမရှိတဲ့အလုပ်တစ်ခုတည်းကိုထက်တလဲလဲတနေကုန်လောက်ကြရတဲ့ဓာတ်ဆီဆိုင်ဝန်တန်းတို့ဇပွဲတို့တို့စတဲ့ပုံကုံမျိုးတွေအတွက်အထုထိရောက်မှုရှိလာပါတယ်ဒီလိုညင်းငူပဲလောက်ကန်ရပြီးမတိကြိုးကြုံပြုခံရသူတွေထဲမှာအိမ်ရှင်မတွေလည်းပါဝင်ပါတယ်အိမ်ဒီကိုရောက်ပြီးတဲ့နောက်သူ့အဲကန်းကိုကြည့်ပြီးအရန်တရတာပဲနော်လို့ချီးမွမ်းစကားဆိုဘူးပါဒလားအဲ့ဒီလိုဆိုရတဲ့သူအလွန်နှဲပါတယ်ဒါကြောင့်လည်းမျိုးသမီးအများစုတို့အတွက်အင်ရှင်မအလုပ်ဒီမလွယ်မကင်းသာသောဝတ္တရားတစ်ခုတစ်ခွက်ဖြစ်နေရခြင်းမှာတခါတလေမှာတော့အဲကမ်းမှာထိုးထားတဲ့ပန်းဝလှလှလေးအတွက်နှစ်သက်တဲ့သူကဖွင့်ဟပြောဆိုသွားတာမျိုးရှိတတ်တယ်သို့တော့ဒီအလုပ်ကဘာမှပင်ပန်းတာမဟုတ်ဘူးလေပြီးတော့ကိုယ်တိုင်လည်းနှစ်သက်ပြီးဒီလိုပြင်ဆင်ပြခြင်းဖြစ်တယ်အညစ်အပေခံကပင်ပင်ပန်းပန်းကြမ်းနေပြောင်းအောင်တိုက်ထားခြင်းမျိုးကြတော့ချီးမွမ်းလို့မရှိကြပါဘူးချီးမွမ်းစကားတွေဒါကျွန်ုပ်တို့ရဲ့လောကပါတဲ့ရှေ့စပီးယားကပြောသွားခဲ့ပါတယ်ဒီစကားဟာအင်ရှင်မတွေနဲ့အထူးသဖြင့်တိုက်ဆိုင်ပါတယ်အကြောင်းကတော့သူ့အတွက်ချီးမွမ်းစကားမှအပတခြားလောကဆိုတာတကယ်ကိုမရှိလို့ပဲဖြစ်ပါတယ်သူတို့ကိုထိုက်တန်တဲ့လောကကိုပေးဖို့မမေ့သင့်ပါဘူးကလေးငယ်များကိုပြိုးထောင်ရာတွင်မိခင်တွေကတော့ကလေးတွေကိုအခွင့်တရာစူပူချိန်မောင်းတာတဲ့ချီးမွမ်းစကားလေးတခွန်းကလိုရာရောက်အောင်ပို့ဆောင်နိုင်စွမ်းကြောင်းသိတတ်ကြပါတယ်ဒါပေမဲ့သိတာသိတယ်လက်တွေမှာတော့ဒီသဘောတရားကိုအမြဲသုံးစွဲမိလို့မရှိကြပါဘူးတနေ့ကျမကလေးတွေစူညံလွန်းတော့ဒီဟာတွေဟာဘယ်တော့မှတိတ်တိတ်ဆိတ်ဆိတ်မကစားနိုင်ကြပါလားလို့ကျမကွန်အွန်လိုင်းမိပါတယ်အဲ့ဒီခါမှာသမီးစူဇန်နာကကျမကိုနားမလည်နိုင်တဲ့ဟန်နဲ့ကြည့်ပြီးသမီးတို့တိတ်တိတ်ဆိတ်ဆိတ်ကစားတဲ့အခါလဲရှိပါတယ်မမေရဲ့အဲ့ဒီအချိန်ကျမမေကသတိမထားမိလို့ပါလို့ဆိုပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ကျမသဘောပေါက်သွားတယ်။မိုက်တာတွေကိုကြည့်စုလို့မဖြစ်သလိုလိန်မာတာတွေအတွက်လည်းချီးမွမ်းစကားဆိုရမယ်လို့ဖြစ်ပါတယ်။ချီးမွမ်းခြင်းရဲ့တမို့ကိုဆရာဆရာမတွေကအတိအမှတ်ပြုကြတယ်။ကလေးတွေရေးတဲ့လက်ကျင်ခန်းတွေကိုအမားတွေကြည့်လိုက်ရှာပြီးမှင်နီးရဲနေအောင်မချစ်ပဲကောင်းတာတော်တာအရင်ကတည်းတိုးတက်လာတာလေးတွေပါရှာဖွေပေါ်ထုတ်ပြီးတတ်နိုင်တယ်များအမှတ်ချက်ကောင်းကောင်းလေးတွေချပေးခြင်းဖြင့်ကလေးတွေအတွက်ပိုးပြီးအကျိုးသက်ရောက်မှုရှိနိုင်ကြောင်းအမျိုးသားပညာရေးအသင်းဂျာနယ်မှာပေါ်ဘီဒီဒရစ်ကရေးသားထားပါတယ်ဒီတကငါရေးတဲ့လေ့ကျင့်ခန်းအပြည့်လောခါတိုင်းတဲ့ပိုးကောင်းတယ်လို့သူ့ဟာသူခံယူထားတဲ့ចောင်းသားသည်သူ့ရဲ့တိုးတက်မှုကိုဆရာလည်းသိမြင်ကြောင်းအထောက်အထားအဖြစ်ဆရာရေးချစ်ပေးလိုက်မယ်မှတ်ချက်တော်လေးကိုမွတ်သိပ်စွာစောင့်မျှော်မြဲဖြစ်တယ်လို့ဒီဒရစ်ကရေးခဲ့ပါတယ်ချီးမွမ်းလေတိုးတက်လေတယ်လူသားမဆိုကို့လှုပ်ဆောင်မှုတစ်ခုသည်စိတ်ချမ်းသာပျော်ရွှင်ပွဲရလဒ်တစ်ခုကိုမဆိုင်မတွက်ဖြစ်ပေါ်လာစေတဲ့ဆိုတဲ့အဲ့ဒီလှုပ်ဆောင်မှုများကိုထက်၍ထက်၍လောက်ကင်ကျင်တတ်သောသဘောရှိကြောင်းအပြုမူဗေဒပညာရှင်တွေက
လက်တွေ့ဆန်းသက်ချက်များစွာနဲ့အတည်ပြုခဲ့ပြီးဖြစ်ပါတယ်။ပင်စီဗေးနီးယားပြည်နယ်ဟာရစ်ဘတ်မြို့မှာအဲ့ဒီဆန်းသက်မှုမျိုးတစ်ခုကိုကျောင်းသားလူငယ်တစုနဲ့လှုပ်ကြည့်ခဲ့ပါတယ်။ကျောင်းသားတွေကိုသုံးစုခွဲပြီးကနန်းတင်ကြပုဆာတွေနေ့စဉ်တွေ့ခိုင်းတယ်။ဆန်းသက်မှုလုပ်တဲ့9ရက်ကာလအတွင်းပထမအုပ်စုကိုချီးမွမ်းမှုတွေမပြတ်ပြုလုပ်တယ်။ဒုတိယအုပ်စုကိုတော့ဝေဖန်ခြင်းအမားထောက်ခြင်းများမပြတ်ပြုလုပ်ပြီးတတိယအုပ်စုကိုတော့လုံးဝလက်လူရှုထားပါတယ်။မျှော်လင့်ထားတဲ့အတိုင်းချီးမွမ်းခံရတဲ့ကလေးတွေရဲ့တွေ့ချက်မှုစွမ်းရည်ဟာဆန်းသက်မှုပြီးချိန်မှာတိတိတသာတိုးတက်နေခဲ့တယ်။စုပူခြင်းဝေဖန်ထောက်ပြခြင်းခံတဲ့ကလေးတွေကလည်းပထမအုပ်စုလောက်မဟုတ်ပေမဲ့အတန်အသင့်တိုးတက်မှုရှိခဲ့ပြီးလက်လူရှုခံထားရတဲ့ကလေးတွေကတော့တိုးတက်မှုမရှိသလောက်ဖြစ်ခဲ့ကြောင်းတွေ့ရှိရပါတယ်။စိတ်ဝင်စားစရာကောင်းတဲ့အချက်တရက်ကတော့အတော်ဆုံးကလေးတွေမှာချီးမွမ်းခြင်းနဲ့ဝေဖန်ထောက်ပြခြင်းတို့ပြီးအကျိုးသက်ရောက်မှုမတိမ်မငြိမ်လောက်ကြီးသာရှိကြပြီးတော့ညံ့တဲ့ကလေးတွေကတော့ပြစ်တင်ဝေဖန်ရင်ပိုးပြီးညံ့သွားတတ်ကြပြီးချီးမွမ်းမှုကိုတခြားသူတွေထက်ပိုမိုလိုအပ်ကြကြောင်းတွေ့ရခြင်းပဲဖြစ်ပါလေ။သို့တော့ချီးမွမ်းမှုအများဆုံးလိုအပ်နေတဲ့အဲ့ဒီကလေးငယ်တွေမှာစာတင်ကြောင်းမှာချီးမွမ်းမှုမခံရသောသူတွေဖြစ်နေကြပါလေ။ချီးမွမ်းခြင်းဟာချီးမွမ်းသူအတွက်ငွေကြေးတစ်စုံတစ်ရာကုန်ကြတဲ့ကိစ္စမဟုတ်ပါဘူး။တခဏအတွင်းနဲ့တခဏအားထုတ်မှုလေးသာအရင်ဆိုင်စရာလိုပါတယ်။ဖုံးကလေးတစ်ချက်ကောက်လှဲ့ရုံလင်းငါးချောင်းပါတဲ့စာရုံလေးတစ်ချောင်းကောက်ချစ်ရုံနဲ့လည်းပြီးနိုင်ပါလေ။အဲ့ဒီအရင်ဒီလေးသေးသေးလေးကရလာမယ်အကျိုးအမြတ်ဘလောက်ကြီးမားနိုင်လဲဆိုတာချင့်တွက်ကြည့်ပါ။အမေရိကန်စာရေးဆရာကြီးမတ်တွိန်ကဆိုရင်ချီးမွမ်းစကားကောင်းလေးတစ်ခွန်ကြားရရုံနဲ့ကျွန်တော်နှစ်လလောက်အသက်ရှင်နိုင်တယ်လို့တောင်းဆိုခဲ့ဘူးပါလေ။ဒါကြောင့်ဒီကနေ့ကစပြီးကျမတို့ဗတ်ဝန်းကျင်မှာရှိတဲ့မကြီးကျင်လှတဲ့ထူးချွန်မှုကလေးတွေကိုတတိထားကြည့်ပြီးချီးမွမ်းစကားဆိုကြပါစို့လို့ကျမတိုက်တွန်းခြင်းပါပဲဒီလိုချီးမွမ်းတဲ့အတွက်ကျမတို့မိသင်ကားတွေမှာသာဝမ်းသာပျော်ရွှင်စရာတိုးလာတာမဟုတ်ပါဘူးကျမတို့ကိုယ်တိုင်ရဲ့ဘဝတွေဟာလည်းရှင်ပြနေတဲ့ပတ်ဝန်းကျင်ကြောင့်ပိုးပြီးတာယာချမ်းမြေပွဲဖြစ်လာမှာနေကြပါတယ်ဗီဒီယိုကတော့ဒီမျှပါပဲဒီဗီဒီယိုနဲ့ပတ်သက်လို့ဝေဖန်စရာအကြံပြုစရာရှိမှဆိုရင် comment မှာရေးထားကြလို့ရပါတယ်ဗီဒီယိုကိုသဘောကျနှစ်သက်တယ်ဆိုရင်တော့like and subscribe နှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဗီဒီယိုကိုအဆုံးထင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကိုစိတ်နှပြချမ်းသာကြပါစေ